မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇန်နဝါရီလ24ရက်နေ့အတန်လွတ်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN ရဲ့ရေဒီယိုအစီအစဉ်ကိုတော့ည9:15မိနစ်ကနေ9:00ခွဲထိ line to 22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအားပါဒီနေ့သတင်းတွေထဲမှာတော့ချင်းတော်လရင်အင်အားစုတွေဟာဒုတိယအကြိမ်မြောက်ချင်းလန်းကောင်စီအစည်းအဝေးကျင်းပပြီးချင်းလန်းအစိုးရကိုဖွဲ့စည်းလိုက်ပါတယ်။ရခိုင်ပြည်မှာရှိတဲ့ကုန်သွယ်ရေးလမ်းကြောင်းတွေကိုစစ်ကောင်စီကဖျက်တောက်ပိတ်ဆို့ထားပြီးနောက်ဒီတစ်ပတ်အတွင်းမှာပဲဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုထပ်မံဖျက်တောက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့စစ်ရေးတင်းမာနေတဲ့ရခိုင်ကမြို့တော်စစ်တွေမှာစစ်ကောင်စီကဘလို့ချင်းချောက်မှုတွေလုပ်နေပါသလဲ။မြစ်ဆုံအနီးမြေကွက်ဝယ်တဲ့သူတွေဟာစီမံကိန်းနဲ့ရွှေတူးမယ်လို့ယူဆတာကြောင့်ဒေသခံတွေကောက်ကွက်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်မှာအုပ်ချုပ်ရေးတရားစီရင်ရေးတွေကိုဘသူတွေဘာကြောင့်အယုံကြည်ကင်းမဲ့လာနေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ရဲ့85ရာခိုင်နှုန်းကိုတိမ့်ပိုက်ထားနေတဲ့ချင်းတော်လိုင်းရဲ့အားစုဟာဒုတိယကြိမ်မြောက်ချင်းလန်းကောင်စီအစည်းအဝေးကိုကျင်းပပြီးချင်းလန်းအစိုးရကိုဖွဲ့စည်းလိုက်ပါတယ်။ချင်းပြည်နယ် CNF ဌာနချုပ်ချင်းလိုမြို့မှာတနေ့ကနဲ့မနေ့ကနှစ်ရက်အတွင်းကျင်းပတဲ့အစည်းအဝေးမှာချင်းလန်းအစိုးရကိုဖွဲ့စည်းနိုင်ခဲ့တာပါ။ချင်းလန်းအစိုးရမှဝန်ကြီးချုပ်အပါအဝင်အစိုးရဖွဲ့ဝင်တွေတရားသူကြီးချုပ်နဲ့တရားရေးရာဖွဲ့ဝင်တွေကိုဒီတစ်ပတ်အပြစ်သတ်ရွေးချယ်သွားမယ်လို့လည်းချင်းလန်းကောင်စီကမနေ့ကတရင်ထုတ်ပြန်ပါတယ်အစည်းအဝေးမှာချင်းလန်းအစိုးရအဖွဲ့ Government of ချင်းလန်းဝန်ကြီးချုပ်ဝန်ကြီးတွေရှေ့နေချုပ်စည်ရင်ချုပ်ရာထူးတွေ Supreme Court ချင်းလန်းရဲ့တရားသူကြီးချုပ်တရားသူကြီးရာထူးနေရာတွေအတွက်အစုအဖွဲ့အသီးသီးကဘေးပို့အဆိုပြုလာတဲ့စည်ရင်တွေကနေညှိနှိုင်းရွေးချယ်မှုတွေကိုလည်းစတင်ဆောင်ရွက်နေပြီလို့တဲရောက်သူတွေကခွန်းနှုံးတုံတင်းကိုပြောပါတယ်ပြီးခဲ့တဲ့အပတ်စနွေလ16ရက်နေ့တုန်းကလည်းချင်းလန်းကောင်စီဦးဆောင်မှုနဲ့ချင်းမြူတာတပ်မတော် CNF CNA ဒေတန္တရကာကွယ်ရေးတပ်ဖွဲ့တော်ဝင်ရှိသူတွေဆွေးနွေးပြီးချင်းလန်းအစိုးရအဖွဲ့ကာကွယ်ရေးဝန်ကြီးဌာနဖွဲ့စည်းနိုင်ဖို့ကိုလည်းစတင်ဆွေးနွေးလာတာဖြစ်ပါတယ်လက်ရှိချင်းလန်းကောင်စီမှာ CNF CNA နဲ့အတူချင်းကာကွယ်ရေးအဖွဲ့ CDF 14ဖွဲ့နဲ့ချင်းလွတ်တော်ကိုယ်စားလှယ်ချို့တို့ပါဝင်ဖွဲ့စည်းထားတာဖြစ်ပါတယ်ရခိုင်ပြည်မှာရှိတဲ့ကုန်သွယ်ရေးလမ်းကြောင်းတွေကိုစစ်ကောင်စီကဖျက်တောက်ပိတ်ဆို့ထားပြီးနောက်ဒီတစ်ပတ်အတွင်းမှာတော့ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုပါစစ်တပ်ကထပ်မံဖျက်တောက်လိုက်ပါတယ်စစ်ကောင်စီတပ်ကလည်းဖုန်းလိုင်းအင်တာနက်လိုင်းဖျက်တောက်ထားတဲ့အပြင်ကုန်သွယ်ရေးလမ်းကြောင်းကိုလည်းပိတ်ဆို့ထားလို့စစ်ပေးဆောင်တွေကိုကူညီထောက်ပံ့ပေးဖို့အခက်အခဲတွေပိုးပြီးတော့ကြုံတွေ့လာနေတယ်လို့စစ်ပေးဆောင်အရေးကူညီပေးနေသူတွေကနရင်ဂျရာကိုပြောပါတယ်အခုတော့ရခိုင်မြောက်ပိုင်းကမြို့နယ်တိုင်းမှာတိုက်ပွဲဖြစ်ပွားနေတော့တော်လာခွင့်ခက်ခဲတဲ့အပြင်ဘန်တွေလည်းပိတ်ထားတာကြောင့်ငွေထုတ်လို့မရတော့လို့စားသုံးကုန်ပစ္စည်းတွေဝယ်ယူဖို့ကလည်းခက်ခဲတဲ့အတွက်စစ်ပေးဆောင်တွေပို့ပြီးတော့ဒုက္ခရောက်နေတယ်လို့ပြောပါရယ်ရှမ်းပြည်မြောက်ပိုင်းလာရှုံမြို့နယ်အတွင်းစစ်ကောင်စီတပ်ကညီနောင်မဟာမိတ်တပ်ဖွဲ့ဝင်တွေထိန်းချုပ်ထားတဲ့မြို့နယ်တွေဘက်ကိုရိတ်ခါနဲ့စေဝါတင်ပို့ခွင့်မပေးတော့ဘဲမြောက်ပိုင်းလမ်းကိုဖျက်တောက်ပိတ်ဆို့ထားတယ်လို့ဒေသခံတွေကပြောပါရယ်ဇန်နဝါရီလတတိယပတ်ကစတင်ပြီးလာရှုံမြို့စစ်ကောင်စီတပ်ဟာလာရှုံမြို့ကနေညီနောင်မဟာမိတ်တပ်တွေတိမ့်ပိုက်ထိန်းချုပ်ထားတဲ့နမ်တူကော့ခိုင်မန်တုံနမ်ခမ်းမြို့နယ်တင်ဒီနဲ့ကွန်လုံဟိုပါမြို့နယ်ချင်းရွှေဟော်လောက်ကမြို့နယ်ဖက်သွားတဲ့လမ်းကိုကိတ်ထောင်ပြီးပိတ်ဆို့တာတွေမိုင်းထောင်တာတွေစီရင်အားနဲ့ပိတ်ဆို့တာတွေလှုပ်ဆောင်နေတာပါလက်ရှိလာရှုံမှုဆဲခရီးစဉ်ကိုလာရှုံအထွတ်အနိုင်ကွင်းလမ်းကိုစစ်ကောင်စီကပိတ်ဆို့ထားလို့တောင်ပလောင်တပ်ဖွဲ့ TNL တွေတိမ့်ပိုက်ထိန်းချုပ်ထားတဲ့နမ်တူမန်တုံနမ်ခမ်းဒေါ်လမ်းဘက်ကနေမူဆဲကိုသွာလာနေရတယ်လို့လည်းမူဆဲကားဆရာတူကရှမ်းတန်တော်စင်ကိုပြောပါတယ်စစ်ကောင်စီတပ်ဟာလာရှုံနမ်တူလမ်းမကြီးပေါ်ရှိ E9 တရားကိုဒီစင်မာဒုံးဆက်တရက်နေ့ကပုံခွဲဖျက်ဆီးလိုက်ပြီးဇန်နဝါရီလ17ရက်နေ့တုန်းကတော့လာရှုံမြို့နယ်နာကွန်းလုံရွာကတရားတစင်းကိုလည်းထပ်မံဖျက်ဆီးလိုက်လို့မြောက်ပိုင်းမဟာမိတ်ထိန်းချုပ်ထားတဲ့မြောက်ပိုင်းနယ်မြေဖက်တွားဖို့အခက်အခဲတွေဖြစ်နေတဲ့အပြင်ဒေဝါအပါဝင်ကုန်ပစ္စည်းတွေကိုလည်းပို့ဖို့ခက်ခဲနေတယ်လို့လာရှုံမြို့ခံတွေကပြောပါတယ်
Kanye Muda, see young gay and you, Tamaha, did the Tonkey and Ego, second see Tapa went, don't ya, Lenin a do, a linwin la barre. Gay and you see ma, a linwin gare, second see tata, don't ya garo, second see da, saga cashilla outcan, a malleted don't ya chimian daye, winter bandesakanga, tata soon I win, tata jom you like, do not you see mune, leggy desakanga, tata chitweiro pitare lu, January land a set don't ya nigga, the din topia mare, Lenin a do, a linwin. ဝင်လာခဲ့ကြတဲ့အဲ့ဒီတသားသုံးယောက်ကိုတော့ထိုက်တင်တဲ့စွန့်ဝေတွေပေးအပ်ချင်းမြင်ခဲ့ပြီးကောင်းမွန်စွာထိမ့်သိမ်းစောင့်ရှောက်ထားပါတယ်စစ်တပ်ကိုပြန်လဲတိုက်ခိုက်ချင်ရင်လဲခွင့်ပြုပေးတော့မှာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ကယန်ယူစီမှာလာပြီးတော့အလင်းဝင်ကြတဲ့တပ်သားတွေအနေနဲ့မိသားစုအရေးအတွက်ပါလိုအပ်တဲ့အလုပ်ကိုင်အခွင့်အလမ်းနေစရာနေရာတွေကိုလည်းစီစဉ်ပေးမယ်လို့
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်ရေးပြင်းထန်နေတဲ့ရခိုင်မှာပြည်နယ်ရဲ့မြို့တော်စစ်တွေကိုလုံခြုံရေးတိုးမြင့်ထားပြီးစစ်အင်အားပြမှုနဲ့အရက်သားတွေကိုဖမ်းဆီးမှုတွေဇက်တိုက်ရှိနေတယ်လို့မြို့ကန်တွေကပြောကြပါရယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါရယ်။စစ်တွေမြို့မှာစစ်ကောင်စီကမြို့ရင်းလုံခြုံရေးအင်အားတွေတိုးချနေတယ်လို့စစ်ရေးအင်အားပြမှုတွေရှိနေတယ်လို့စစ်တွေမြို့ခန်းလူမှုရေးလှုပ်ရှားသူတယောက်ကပြောပါရယ်။အောင်ကနစီဘီယာဒီအေးမလူကြီးလာတော့အကအပေါင်းတယ်။ဒီကိစ္စနဲ့တော့လာတော့လည်းပကလေးစီနေနေပါတော့လည်းလာနေစီ။ရတော့မိုတေကနေပြီးတိတော့လာတော့နော်။တိတော့လာရင်ဘုပေးပြီးသားပဲ။အားပြရပါဆဲဆိုစီတော့တော့ဖိုတန်ရတော့ငါစစ်တန်ရတော့စစ်တန်ရပြတ်စက်မှတော့ငါလုဖန်လုကောင်းရည်ကြီးအတန်ရပတ်တယ်။ဒီနေ့ဆင်းဆိုအောင်ပြလာရမယ်ဒီလေ။တော့ငါကဘုမကတည်းကစတဲ့မဖုံးအောင်။ငါကလူများကလူသားရင်းမှန်းမတမဲထပ်နေမိပိပမတ်လူလူဖွေးမင်းလူကလည်းရှိလို့ရှိရင်လည်းတော့ဖက်စီမွန်တွေကိုနေ့စဉ်ဆိုသလိုကြားသိနေရပေမဲ့လေဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားပြီးလုံခြုံရေးအရာတတိထားနေထိုင်နေကြရတဲ့အတွက်တရင်အချက်လက်အတီအကြောင်းကိုတော့မသိရှိနိုင်ဘူးလို့သူကဆက်ပြောပါရယ်။နောက်ပြီးဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားလို့ပြည်နေယုံနာမလိုင်းလာတုံးတဲ့ပြည်သူတွေကိုစစ်တပ်ကတနက်ပြစ်ဖောက်ပြီးချင်းချောက်တာမျိုးတွေရှိနေတယ်လို့ဖက်စီတာတွေလည်းရှိတယ်လို့သိရပါရယ်။အခုလိုစစ်တွေမြို့မှာဖမ်းဆီးခံရသူတွေကိုပြန်လွှတ်ပေးဖို့အတွက်3သိန်းကနေ4သိန်းအထိငွေကြေးတောင်းခံတာတွေရှိနေတယ်လို့လည်းမြို့ခံတွေကပြောဆိုကြပါရယ်။ဒါအပြင်အမတ်တရေစခန်းမှဒူးရဲမှဆိုင်ဝင်ဦးဆောင်တဲ့အဖွဲ့ဟာမနေ့ကဇန်နဝါရီ23ရက်နေ့မှာရက်ွက်တွေအတွင်ဝင်ရောက်ပြီးတော့အစည်းအဝေးအကြောင်းပြဖမ်းဆီးရတယ်ရှိနေတယ်လို့သိရပါရယ်။ဒါတွေမှာပဲစိတ်ကမ်းမှလည်းရှောင်းတခင်စစ်ဆေးတာဖန်ဆီးတာတွေရှိနေပြီးအင်တာနက်လိုင်းဖြတ်တောက်ထားလို့လိုင်းကောင်းတဲ့နေရာတွေကိုသွားရောက်လိုင်းသုံးသူတွေကိုပါဖန်ဆီးထားပြီးတယောက်ကို15သိန်းကနေ15သိန်းအထိပေးဆောင်မှပြန်လွှတ်ပေးရလို့သိရပါတယ်။မပေးနိုင်တဲ့သူတွေကိုတော့ဆက်လက်ဖန်ဆီးထားတယ်လို့ရခိုင်ပြည်လုံးဆိုင်ရာကျောင်းသားနဲ့လူငယ်များအစည်းအရုံး EASYC ကမနေ့ကထုတ်ပြန်ပါတယ်။လက်ရှိစစ်တွေမြို့မှာဖမ်းဆီးခံရသူအနည်းဆုံးအရက်သား200ကျော်ရှိလာနေပြီဖြစ်တယ်လို့မြို့ခံတွေကပြောဆိုကြပါတယ်ရှင်။မြစ်ဆုံအနီးနားကရွာတွေမှာရွှေတူးဖို့မြေကွက်ဝယ်တဲ့သူတွေများလာတာကြောင့်ဒေသခံတွေစိုးရိမ်ပြီးရွှေတူးတာတွေမလုပ်ကြဖို့ကန့်ကွက်တားမြစ်တဲ့လှုပ်ရှားမှုတစ်ခုကိုကျင်းပခဲ့တယ်လို့မြစ်ဆုံဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအန်ခုမအတွဲကသတင်းပေးပို့ထားပါတယ်။မြစ်ဆုံဒေသတလျှောက်ဖြစ်တဲ့ဝိုင်းမော်မြို့နယ်မလီအောင်ကျေးရွာခမ်းပူကျေးရွာနဲ့အင်္ဂံကျေးရွာစတဲ့တဆက်တဲ့ကလက်တီရှိနေတဲ့ကျေးရွာတွေမှာဒီရက်ပိုင်းရွှေတူးဖို့ရည်ရချင်တဲ့လုပ်ငန်းရှင်တို့မြေကွက်တွေဝယ်နေကြတာပဲဖြစ်ပါတယ်။ဒါကြောင့်ဇန်နဝါရီလ23ရက်နေ့မှာကျေးရွာနယ်မြေကမ်းပီတလျှောက်ရွှေမတူးဖို့တားမြစ်ချက်ဆိုင်ဖို့တွေလက်ကပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကျမတို့ကျေးရွာ area မြေကမ်းတလျှောက်မှာမြေကွက်ဝယ်တဲ့သူတွေကနေဖို့မဟုတ်ဘဲနဲ့ရွှေတူးဖို့ဝယ်တဲ့သူတွေများနေရဲ့ဆိုတော့လုပ်ငန်းစဖို့ပြင်ဆင်နေရလို့လည်းရှိတယ်။ရွာအေရီယာဆိုတော့ရွာသားတွေကအခုကတည်းကနေစိုးရိမ်နေကြတယ်။အဲ့ဒါစိုးရိမ်နေရနေပဲ။အဲ့ဒါစိုးရိမ်တာကြောင့်လည်းရွာကိုကာကွယ်ချင်တဲ့စိတ်နဲ့အခုလိုလှုပ်ရှားမှုတွေပြုလုပ်ရတာဖြစ်တယ်။ဒီလှုပ်ရှားမှုကိုတော့မြစ်စုံဒေသအမျိုးသမီးအဖွဲ့ကဦးဆောင်ပြီးမလီယန်ခမ်ပူအင်္ဂံစားတဲ့ကြီးရွာတုံးခုကဒေသခံတို့ပါဝင်လှုပ်ရှားခဲ့ကြောင်းသိရပြီးရွှေမတူရဆိုင်ဘုံနဲ့တစ်ပင်တွေစီကမဲ့မခုတ်ဖို့ဒေသမြေယာကိုကာကွယ်ချဖို့နဲ့တဘာဘောပတ်ဝန်းကျင်ကိုထင်းထင်းကာကွယ်ဖို့
Sare Achadu Pawne Sample Rigo, Jiyo Adema Shida, Chauna, Tipin Jirune, Mikambe the Shout, Lelanka Kielu, Suare. Missona the White Eddie Rida, the Shout, Shedu Pomo Yandia, the Chogo, Yay Yenat Habime, Jiyo Area, Dunga, the way you tachare, Mikatuma, Janamori Lago, Fifari Loka Sabi, Sayandiana, Shedu Poname, Simangain Rishimago, Judini Heretta, Kuluka Gueni Yachin Pietelo, Lushamu Pawendu, Kambu Didakan Uga Piobare. ကျွန်တော်တို့ယွာတွေကအေရီမြေကမ်းပြီးမှာရှိတဲ့ယွာတွေဖြစ်တာကြောင့်မြေကမ်းပြီးအနည်းတဝိုက်ကိုရှင်းနေတွေကရွှေတူးဖို့လိုက်တာတွေလည်းကုန်တလောက်ရှိပြီရွှေတူးဖို့ရာကြောင့်ဒေတာပုံရှင်တော်တော်လေးပျက်စီးသွားပြီအခုဒီနေ့စမ်းမိုက်မှာကျွန်တော်တို့ယွာအေရီယာတွေကိုယနေ့အကြီးရနေရွှေတူးဖို့ပြင်ဆင်နေတဲ့လုပ်ငန်းရှင်တွေရှိတယ်ဘယ်သူတွေဘယ်လုပ်ငန်းရှင်တွေဆိုတာတော့မပြောတော့ဘူးဒီလို
Shedu Pomo a Shimin Talabi, the Baba Pomojiti Kapia Simule, Suas or Pipua Kabi Pitolo, Dinet Wimala, Gio Eria Teddy, Shedu Pomo Simon in the Taman Yala Mago, Tida Kanwe and Nina Soy Nijana Lepitello, Piovare. Anna Denka la Donit Jalare, Timaro, Mundita, Adren, Sikam Sia, Ditandra, Sima Ocho Ye, Diasi, Yene, Pidu Long Tonye, when Samurigo, Dida can Pidu Riga, Yongji, Ago Mujasin Larelo, Yamya Fedre, and Azu de Yetu, Didna Saranga, Popia Bare, Adese Guru, Dalun Time, the Rent Hana got Tilia Susie, then set Tabare. Deca la, Mundita Adrenchi, Pidu, when Samu Lila Jesuit, seeing Kanzama. အနာသိမ့်ပြီးနောက်ပိုင်းမွန်ပြည်နယ်အတွင်းမတူညီတဲ့ထိန်းချုပ်နယ်မြေတွေမှာပြည်သူဝန်ဆောင်မှုအခြေအနေတွေကိုသုတေသနပြုထားတာပါသုတေသနအစီရင်ခံစာအရစစ်ကောင်စီရဲ့ဒေသန္တရအုပ်ချုပ်ရေးတရားစီရင်ရေးနဲ့ပြည်သူလုံခြုံရေးဝန်ထမ်းတွေကပြည်သူကောင်စုထက်ကိုကြိုးဒါမှမဟုတ်စစ်ကောင်စီအကြိုးကိုသာဆောင်ရွက်လာကြတာလို့ဆိုပါတယ်မွန်ရေးလှုပ်ဆောင်သူဒေသခံတဦးကတိုင်းဒေသနဲ့ကိုင်းတွေထိန်းချ
ထားတဲ့ နေမြေတွေ အနေချင်းလောက်ပဲ ဒီလုံခြုံရေးရှိကောင်း ရှိနိုင်တယ်ပေါ့နော် ဒီတရားဥပဒေစုမှုရေးမှာကြတော့ စကားစားထိန်းချုပ်ထားတဲ့နေမြေမှာကြတော့ဘယ်သူမှအော်ရာတရားရင်ဆိုင်ရတဲ့ အနေထားတော့မရှိတလောက်ကိုနေသွားတာပေါ့ဗျာဘယ်သူမှတရားရုံသွားတာတော့ တော်တာတို့ဒီတိုင်ကြားလာတော့အဲ့ဒါဒီအပိုင်းမှာဘာမှမရှိဘူးဒီထက်ဆိုးတာကသူစီရိုက်မှုတွေကပိုပြီးများလာတာပေါ့နော်သူတို့ကရဲရဲလာတာပေါ့အရင်ကထက်စာရင်ပြည်သူ့လုံခြုံရေးကင်းမဲမှုဟာဝန်ဒေသရဲ့အကြီးမားဆုံးအခက်အခဲတည်းရဲ့ဖြစ်လာပြီးခီးလန်းချောင်းတွေမှာစစ်ဆေးမင်းမြတ်မှုများပြားလာတာနဲ့နေအိမ်အတွင်းဝင်ရောက်စစ်ဆေးမှုတွေကြောင့်ပြည်သူတွေစိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရ
ရှိတဲ့ပြည်သူဝန်ဆောင်မှုဟာအကျင့်ပြတ်ချစားမှုအကြမ်းဖက်တွေကိုပြည်သူတွေအများစုရင်ဆိုင်နေရတဲ့အကြီးမားဆုံးပြဿနာလို့ဆိုပါရစေ။စစ်ကောင်စီနဲ့တော်လှန်ရေးအဖွဲ့တွေကြားထိတွေ့တိုက်ပွဲတွေကြားအချို့ဒေသတွေမှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေခက်တာပိတ်လိုက်ရတာလည်းရှိနေပြီးစစ်ကောင်စီရဲ့ဆေးရုံချုပ်ရေးကြေညာချက်နဲ့ညမထွက်ရအမိန်ကြောင့်မွန်ဒေသခံတွေတွာလာလှုပ်ရှားမှုအဟန့
ဒီအရာအဆင်မပြေတဲ့အနေအထားလို့ပြောပါရစေ။တော်တော်လိုဒီမင်းညာနဲ့ဒီရေးတာလို့ဆိုရင်ပေါ့။ဟိုတောင်ထန်းဆောင်ခြင်းနဲ့ပုံကိုရနေတယ်ပေါ့နော်။နေတော့ပြည်သူမဲသူဆရာကြမာတွေအနေကြီးလောင်းတဲ့ပဲကျွန်တော်တို့ကဒီကျမကြီးစောင့်မှုစတော့နေရတယ်နော်။ညာညာတာကြတော့ကျွန်တော်တို့ဒီရေးဖို့လို့နေတယ်မော်လညာကိုတော့ပါပြရမှာအားလို့ဘုံမတော်လို့အဆင်မပြေတဲ့အနေအထားဖြစ်တော့အဲဆုံးဆုံးမှုတွေအများကြီးဖ
ဒီကလာဖို့လို့ကျွန်တော်ပါချစ်တမရတော့ဒုက္ခရောက်ကြတာပေါ့လေဒီဒီချိန်မှာဒီလိုကျန်ချက်မှလည်းဒီလောဘချစ်တမရတော့ဘူးဖယ်မြေရာတီချမ်းလောဘချစ်ကြတဲ့ချိန်ဆိုတော့ငရရဲ့ချင်းနေမကောင်းတော့လောဘလည်းမချစ်ရောက်ပေါ့လေနေမြေမတည်ငြိမ်မှုတရားဥပဒေစိုးမိုးရေးရော်ရဲမှုနဲ့တရားမဲ့ပြုကျင့်မှုတွေကြောင့်မွန်ဒေတာခံပြည်သူတွေကစစ်ကောင်စီရဲ့ပြည်သူဝန်ဆောင်မှုကိုယုံကြည်အားကိုမှုကြဆင်းလာ
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။